တရုတ်မြန်မာနှစ်နိုင်ငံလုံးမှဥပဒေအရာရှိတွေကအွန်လိုင်းလိမ်လည်မှုတွေကိုဖြိုခွင်းပြီးနောက်ပိုင်းမြန်မာအာဏာပိုင်တွေကဆက်သွယ်ရေးလိမ်လည်မှုတန်တရားရှိသူ3,100ကိုတရုတ်နိုင်ငံစီလွှဲပြောင်းပေးခဲ့ကြောင်းတရုတ်အာဏာပိုင်တွေကအင်ကာနေ့မှာပြောကြားခဲ့ပါတယ်။ဖမ်းဆီးခံရတဲ့တန်တရားရှိသူတွေထဲမှာတရုတ်နိုင်ငံသားတွေရဲ့ငွေကြေးအမြောက်အများကိုလိမ်လည်လဲပြားခဲ့တဲ့နောက်ွယ်မှာငွေကြေးထောက်ပံ့သူ63ဦးနဲ့ရာစုအကိုင်ခေါင်းဆောင်တွေပါဝင်ကြောင်းတရုတ်ပြည်သူ့လုံခြုံရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။online ငွေလင်ကိုင်းတွေကိုဖြိုခွင်းမှုဟာအရေးပါတဲ့ရလက်တွေရခဲ့ပါတယ်လို့ဝန်ကြီးဌာနကပြောကြားခဲ့ပါတယ်တရုတ်နိုင်ငံအနောက်တောင်ပိုင်းနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မြန်မာပြည်နယ်စပ်ကအနည်းဆုံး online လိမ်လည်မှုစင်တာတစ်ထောင်မှာတရက်ကိုလူဦးရေ300,000ခန့်ဆက်သွယ်ရေးလိမ်လည်မှုမှာပါဝင်နေကြောင်းတရုတ်အစိုးရမီဒီယာကဖော်ပြပါတယ်တရုတ်ရဲတွေအနေနဲ့စက်တင်ဘာလမှစတင်ပြီးလိမ်လည်မှုတွေကိုစတင်နှိမ့်နှင်းခဲ့ကာယခုနိုဝင်ဘာလမှမြန်မာနိုင်ငံမှာအခြေချနေတဲ့ online ရာဇဝတ်ကိန်းတွေကိုအရှိန်အဟုန်နဲ့ဖြိုခွင်းနေတယ်လို့ရဲတပ်ဖွဲ့ကပြောကြားထားပါတယ်မြန်မာပြည်မှာအခြေစိုက်ပြီးတရုတ်နိုင်ငံသားတွေကိုပိတ်မထားတဲ့ဆက်သွယ်ရေးလိမ်လည်မှုတွေကအရှိန်အဟုန်နဲ့မြင့်တက်လာနေတဲ့အတွက်တရုတ်အစိုးရလက်ထောက်နိုင်ငံခြားရေးဝန်ကြီးနောင်ရောင်ကမြန်မာနိုင်ငံကိုအရေးပေါ်လာရောက်ခဲ့ပါတယ်အဲ့ဒီနောက် NASA ကထိပ်ပိုင်တာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့ပြီးတရုတ်နိုင်ငံအနေနဲ့ online လောင်းကစားအပါအဝင်နယ်စပ်ဖြတ်ကျော်မှုကင်းတွေကိုကင်တွယ်ဖြေရှင်းနိုင်ရေးအတွက်မြန်မာနိုင်ငံနဲ့ပူးပေါင်းဆောင်ရွက်ဖို့အသင့်ရှိတယ်လို့အတည်ပြုခဲ့ပါတယ်ဒါအပြင်တက်နဲ့လက်နက်ကင်အဖွဲ့ချုပ်ချာဖြစ်ပွားနေတဲ့တိုက်ပွဲများနဲ့ပတ်သက်ပြီးမိမိတို့ရဲ့ပုံနယ်နမိတ်တည်ငြိမ်ရေးထိန်းသိမ်းရာတွင်တရုတ်နိုင်ငံကမြန်မာနိုင်ငံကိုကူညီခဲ့ကြောင်း၎င်းကပြောကြားခဲ့ပါတယ်တရုတ်နိုင်ငံဟာငြိမ်းချမ်းရေးဆွေးနွေးပွဲတွေဖြစ်မြောက်ရေးအတွက်အပြုသဘောဆောင်တဲ့အခမ်းကဏ္ဍကနေပါဝင်နေပြီးပြည်သူလူထုရဲ့အကျိုးစီးပွားကိုရှေ့တန်းတင်ထားပြီးအပြစ်အခက်ရစဲဖို့နဲ့စစ်ပွဲကိုအမြန်ဆုံးရပ်တန့်ဖြစ်ဖို့တက်ဆိုင်ရာအဖွဲ့တွေကိုတိုက်တွန်းလိုက်ပါတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကတနင်္လာနေ့မှာပြောကြားခဲ့ကြောင်းပါခင်ဗျာ